ချလုံးတန်းလေးလေးတီချင်းကမှပြေဆိုရလဲဝိုင်းစင်စားဘူးကောင်းကောင်းကြလို့လာပါတကယ်ကြီးချင်းနာထောင်ကစကားပြောနိုင်လို့လေလာကြဟိတပည့်ရေးဆိုင်ကိုသွားကြပါစို့လေ ပန်မွေရမှာဒိုလေးအိတ်စိုလေးဒိုရဲ့ကပါခေတ္တိပန်ကိုသုံးသက်ကြီးစိုလေးမိခီထွတ်တော့ငါတီးကရမြရီမိစားမုံလို့မြေဆွေးရဲ့ကြောင်းတွေရင်မချလုံးတားနေလေဒီချိန်ခါမှာဖြစ်စိုရာလဲဝိုင်းစင်စားဖို့ကောင်းကောင်းကြလို့လာပါတကယ်ကြီး ချင်းနာထောင်ကစကားပြောနိုင်လို့လေလာကြဟိတပည့်ရေးဆိုင်ကိုသွားကြပါစို့လေ ဖေးရေးဆိုင်ကိုသွားကြပါစို့လေမြားနဲ့မတူဝိုင်းဖွဲ့စုညက်လက်ကောင်းဖြစ်ဖို့လေရောက်တဲ့ရာရာစိတ်လွင့်ပြက်နာမျိုးရောဖြစ်တဲ့မေစီဝစ်ဘောမျိုးနဲ့တိုက်ခိုက်ဆွေးနွေးလေဟူတူတာကူရောညတွေ့ရတဲ့မေရှင်မချလုံးထားနေလေ ဒီချိန်ခါမှာဖြစ်ဆိုရာလဲဝိုင်းစင်စားဖို့ကောင်းကောင်းကြလို့လာပါတကယ်ကြီးချင်းနာထောင်ကစကားပြောနိုင်ဖို့လေလာကြဟိအဖေးရေးဆိုင်ကိုသွားကြပါစို့လေ